ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါခင်ဗျာမိဘပြည်သူများခင်ဗျာကျွန်တော်မြန်မာလူမျိုးဟာဆိုရင်အလွန်အင်မတန်မှအလူရည်စက်လက်လက်မကွာရှိလာပါတယ်ဒါကြောင့်ဒီနေ့စက်တင်ဘာလ28ရက်နေ့မှာဆိုရင်တော့လူမှုထူးချွန်ပထမအဆင့်အကမှာတိတိတုဓမမဏိဇောတရဦးသိန်းဝင်းနဲ့ဇနီးဇေယျလူမှုထူးချွန်ပထမအဆင့်အကမှာတိတိတုဓမတင်ကြီးဒေါ်နီနီသာသမီမီတစုရွှေတန်လင်းကုမ္ပဏီမိသားစုတို့မှဝါရင်းကာလအပတ်စဉ်တနင်္ဂနွေနေ့တိုင်းတန်ခါပါ3000ကျော်တို့တန်ခါဒါနာဆွမ်းလောင်းမှုပဲပြုလုပ်ခဲ့တာဒီနေ့ဆိုရင်73ကျင်းတန်ခဲ့ပါပြီခင်ဗျာဒါကြောင့်ဒီကနေ့ဆွမ်းလောင်းဝင်းနဲ့ပတ်သက်တဲ့နေဝင်းစုံလင်ကိုတော့ကျွန်တော်မန်လေးစကိုင်းနဲ့ပြည်တော်နဲ့ရခုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမြတ်ပြည်နော်ခင်ဗျာဆွမ်းလောင်းလူရန်အတွက်စက်တင်ဘာ26ရက်နေ့နံနက်ပိုင်းမှစတင်ကဆွမ်းအများချက်ပြုတ်ခြင်းများပြုလုပ်ခဲ့ကြပါတယ်ဂျီဂျီနာမယားဒေါ်တူတူစိန်လို့ခေါ်ပါတယ်အဲမရရမြို့နယ်စလေးကြီးရွာပါဒီနှစ်ပါဆို73နှစ်ရှိပါပြီជីជីတို့လာပြီးတော့အေးဟုတ်တယ်ကြာပါပြီជីជីတို့ခန်းစားရတော့ကိုကိုတိုင်းလူနေရသလိုပေါ့ပေါ့တော့နောက်နှစ်အတင်နောက်နှစ်တည်းကိုလည်းပေါ့အများတန်းဒီလိုပဲလာပြီးတော့ជីជីတို့ဝေယဝဆကြီးအများတန်းလာပြီးတော့ဒီလိုပဲလာပြီးချက်ပြီးတော့လာပြီးကုသိုလ်လုပ်နိုင်မရသည်လို့ပဲជីជីဆူတောင်းပေးပါတယ်ဒီနေ့ကငဖယ်စုပ်ချက်မယ်တားရယ်ပြကြတော့ကြက်သားကိုလည်းကြောပြီးတော့နှက်မယ်ပြကြတော့ပလောကြော်လည်းချက်မယ်ငါတားရယ်ဘေးမနဲ့လို့လည်းမအောင်ပြပါဘူးသားရဲ့ជីជីတို့ကတော့ဗာလဲဆိုတော့ကိုလည်းအမြဲတမ်းဒီတာမျိုးကြီးလဲကိုလည်းမလူနိုင်မတတ်နိုင်ဘူးလေလူနိုင်မတတ်နိုင်တဲ့အခါကျတော့ကိုလူရတယ်လို့ပဲဒီရွှေတန်လင်းကုမ္ပဏီရဲ့တထေးတွေလဲအမြဲတမ်းဒီလိုနှစ်စဉ်နှစ်တိုင်းကိုလူနိုင်နေတတ်နိုင်ပါသည်လို့နော်အဲជីជីတို့လည်းနှစ်စဉ်နှစ်တိုင်းဒီလိုပဲလာပြီးလောင်းနိုင်မြတ်သည်အမြဲတမ်းလဲစိတ်ကျင်နူကိုလည်းကောင်းတယ်နော်အဲဒီဖုန်းကြီးတွေနဲ့အမြဲတမ်းစံဃာတော်တွေနဲ့မနေ့မနေ့မှာအာယုံဆုံးထလောင်းရတာအဲအန်တီတို့ချက်ရတာလဲဝန်တာတဲ့ပီတီလဲဖြင်းပြမှတဲ့သားရဲ့အန်တီတို့အခုချက်တဲ့ဆိုလို့ရှိရင်ဒီ7နှစ်7နှစ်လောက်ကအန်တီတို့စပြီးတော့ငချောက်တွေပါပါလေပလို့တွေပါလေကြောရတယ်အခုလိုငပယ်စုပ်တွေပါလေကြောရတယ်ကြောပြီးတော့ညဆိုရင်ပေါ့တစ်ချက်ထိုးတော့မှဆိုရင်ជីជីတို့ကထုတ်ရတယ်လေဟင်းထုတ်ရတယ်ဟင်းထုတ်တော့4နှစ်တို့လောက်ကိုပြီးတယ်အဲ9နှစ်တို့တော့ကြာတော့ជីជីတို့ကစပြီးတော့တန်ခါတို့ဆုံးလောင်းရပါတယ်သားရဲ့တာတာပေါ့သားရဲ့အတိုင်းနဲ့လုံပေါ့နော်ဟိုနတ်ဘုံနန်းနန်းကြီးပေါ့မှာတက်ပြီးတော့ပေါ့ជីជីတို့ပဲလိုက်ပြီးတော့သွားပြီးတော့လောင်းနေရသလိုပဲအောင်းမိပဲတဲ့ခံစားမိပါတယ်အဲជីជីတို့ကတော့နောက်နှစ်စဉ်နှစ်တိုင်းကိုလည်းနော်ရွှေတန်လင်းကုမ္ပဏီရဲ့တထေးတွေအများသားလူနိုင်မှာဒီတန်းနိုင်မှာဒီလို့ជីជីတို့ကလည်းជីជីတို့ဝေယဝဆအဖွဲ့ရလည်းအများသားဒီလိုလာပြီးတော့ကူညီပြီးတော့ချက်နိုင်မှာတန်းနိုင်မှာလူနိုင်တန်းနိုင်မှာဒီပေါ့ជីជីတို့ကအောင်းမိပါတယ်နော်ဆူတောင်းပေးပါတယ်လို့နော်အများအဲ့ဒါလေသူတို့လည်းဟိုကြမကြီးမှစအကုန်လုံးချောချောမောမောနဲ့ဖြစ်ပါစေလူနိုင်တတ်နိုင်ပါစေလို့နှစ်စဉ်နှစ်တိုင်းကိုလည်းကြမကြီးမှသူတို့လည်းကောင်းကြပါစေလို့ជីជីဆုတောင်းပေးလိုက်ပါတယ်မြတ်ပြည်ညာခင်ဗျာဆွမ်းလောင်းမွဲအတွက်မန္လေးတိုင်းဒေသကြီးမနေရမြို့နယ်တွင်မှတည်ရှိတယ်စစ်လေကျွေးရမှာဒေသခံပြည်သူများလာရောက်ကလိုအပ်တာပေးနေခြင်းပဲဖြစ်ပါတယ်ခင်ဗျာမြတ်ပြည်တော်ခင်ဗျာညာပိုင်းချိန်မှာဆိုရင်တော့ဟင်းများဟာအာလုံးချက်ပြုတ်လို့ပြည်စည်းကအလွယ်တကူလောင်းလို့ရရန်အတွက်အိမ်များသိန်းတို့ထက်ကထုတ်ပိုးနေကြပါပြီခင်ဗျာမရရမြို့နယ်ဆယ်လီကျွေးရနာမည်ကတော့ဒေါ်ထေးကြည်လို့ခေါ်ပါတယ်ပြည်ဝူပါတယ်ဒီနေ့ကတော့73နှစ်ရှိပါရဲ့ဝမ်းတာတာပေါ့ဒီလိုကုသိုလ်မျိုးတွေကိုလောက်ကနေပံ့ပိုးပေးရတာအများကြီးဝမ်းတာပါတယ်ဒီနေ့ကြက်သားဟင်းရယ်ငဖယ်ကျဲရယ်ပေါ့နှစ်မျိုးပြီးတော့ငချောင်းမုံကျော်ရယ်သုံးမျိုးပေါ့နော်ချိန်ဘလောက်ပေးခဲ့ရတယ်သူမနေ့သူကျော်အနေ6နာရီကနေဒီ10နာရီ9နာရီ10နာရီပေါ့နော်ထုတ်ရတာမနေ့လင်းကြတော့ဆုံးလောင်းရတာပေါ့ခုပြီးွားပါပြီထုတ်ယုံရှိရယ်မနေ့တန်ငါးတွေလောင်းယုံပါပဲတိုက်နဲ့လွန်ဝမ်းတာပါတယ်လို့ရှေ့တန်းလေးမိသားစုလည်းနှစ်တင်ထားဝယ်စားလှူဒန်းနိုင်ပါစေလို့တက်တော်ရကြော်လဲရှည်ကြပါစေလို့စီဝါဥစ္စာများဒီနေ့မကတိုးတက်နိုင်ပါစေလို့ဆုတောင်းပါတယ်လို့နောက်ကနေတိုင်းတိုင်းဝိုင်းဝိုင်းနဲ့လုတ်ကင်ပေးရလဲအားလုံးပဲဒီရှည်တန်းလင်းကုမ္ပဏီရဲ့တထေးကြီးလဲအားလုံးကျေးဇူးတင်ပါတယ်လို့ဖုန်ဖုန်ကြီးနှစ်ပါးကိုလဲကျေးဇူးတင်ပါတယ်လို့ဖုန်ဖုန်ကြီးတွေနဲ့ဆက်နွယ်ပြီးတော့လေဒီတထေးကြီးနဲ့ဆက်နွယ်ပြီးတော့ဖုန်ဖုန်ကြီးတို့နဲ့ဒါအကုန်လုံးဒါနကုသိုလ်တွေပြုရတာကိုလဲအားလုံးကျေးဇူးတင်ပါတယ်ဆုံလောင်းတဲ့ထဲပါတယ်လေဒီနေ့မကအများကြီးပေါ့အားလုံးပေါ့အားလုံးတွေ့ဒီလိုဆုံးနေလောင်းရတာလဲတန်ဃာတော်တွေလောင်းရလဲအလုံးကြီးညိုရပေါ့နော်အလုံးဝမ်းတာပါတယ်လို့ကျွန်တော်မရေရမြို့နယ်ဆယ်လီကြီးရွာကဥချုံဆောင်လုပ်ခဲ့တယ်ခုကြည့်ရဆိုတော့ကျွန်တော်တို့73ချိန်73နှစ်ရှိပြီပေါ့လေကျွန်တော်နေနေတော့ဒီလို
ကိုယ်တို့လေလို့ကြတဲ့အထူးပဲကျေးဇူးတင်ပါကျွန်တော်လည်းဒီကွန်မြောက်ဝါတန်လေးရှိတာပေါ့ကုမ္ပဏီကိုလည်းအထူးပဲကျေးဇူးတင်ပါကိုစားတဲ့အော်လုံးလည်းဒါကွန်မြောက်တို့ဒါဆားတဲ့တဘို့တိုးတဲ့ဒီကွာဖြစ်ပါသေးလို့ကျွန်တော်တို့ကျွန်တော်တို့ပေးတာပေါ့လေအချိန်ဆိုကျွန်တော်တို့ဒီမနေ့၁၇နှစ်ရာစာပြီးမှညာ၉နှစ်ရီနောက်ဆုံးတော့ချက်ပြရတယ်ပေါ့လေဟုတ်ကဲ့ကျွန်တော်တို့ပဲဆုံးလု
ကျွန်တော်တို့လည်းဒီလိုလေးပေါ့လေနေ့စဉ်တန်လည်းဒီလိုလေးပဲကျွန်တော်တို့ကဆုံးချက်ဆုံးလောင်းလှူဒါနာကိုကျွန်တော်တို့လည်းပြုရမှာတခင်ဗျာကျွန်တော်တို့လည်းလက်ဝါဒနာအနေနဲ့အထူးပဲ ရနေတာမို့လို့ကျွန်တော်တို့လည်းဝမ်းသာပီးတဲ့အများသိဖြစ်ပါတယ်ခင်ဗျာမြတ်ပြည်သူများခင်ဗျာနေ့နေ့9နာရီအချိန်မှာဆိုရင်တော့ဆုံးလောင်းရင်အသင်ဖြစ်လို့နေကြပါပြီခင်ဗျာ မြတ်ပြည်သူများခင်ဗျာနေ့နေ့9နာရီခွဲအချိန်မှာဆိုရင်တော့ဆုံးများကိုစတင်လမ်းလို့နေကြပါပြီခင်ဗျာ ဥပညာသမီးဖြစ်ပါရဲ့ဥစဉ်ကတော့ဟောတယ်မြောင်းဝမဲကြီးတိုက်ဟောတယ်တန်ညဝတီကြောင့်မှာတရက်တုံးပါရဲ့တညဝတီကြောင့်ကလာဆက်တညဝတီကြောင့်ကဟောတယ်ဆောင်းခံကွာကြပါဥစဉ်ဒီကိုဆောင်းခံကွာကြဆောင်းခံကွာတဲ့နေ့ဆိုခဲ့သုံးနှစ်ရှိပါရဲ့ဆောင်းခံကွာတဲ့ဒီနေ့ဆိုခဲ့သုံးနှစ်ရှိပါရဲ့ဆောင်းခံဆောင်းခံတာတော့အဆင်ပြေပါတယ်ရွှေသားလန်ကုမ္ပဏီမိသားစုလေးဒီထဲမှာကလူနေတိ
Saatan tadi SMP onde di syutana komuni mita juga gulo lutan bi toilet do uzen ane ne ada mata piti wanda piti family bae syutana komuni mita juga le cizu yanten uzen ne syutana komuni le mita juga do mandele ma saatan tadi atwe kakek ni de ayah waktu tu kuku patient bi ni atwe di tema kali itu omeng bazi lo usaha khusyuk. Sali boya mau tinggi wa, di sali boya makima nanti wa. Sali ro sekarang tercari dah di lantas saat naik apa. Lambu pensyen ni ada umi yang kerja ni sali ro cina ni apa no? Hari le pobiyo cina gua ni ada. Kudu kemari lo di malu de, di kudu cang kudu ilu dah ulu mien ni ada tu cina ni apa no? Kuku rai le luntan dah luka sahre. Nampu lumiu di terus jalan dah apa? Tengah apa tu dah di Pasien bo, ni dah lulu, tenaga ni dah lulu, so jadi ada dua sali ucap ini thale. Nalu kuwa, oh pasien leh malay be, dah karu narwinu, dulu lulu naru dia, oh dulu ke malay be, dulu muda ngapa tahun lalu, ubo dulu muda tenaga ni dah lulu ni so dia, sali dulu muda lulu dia, cina uhan dah bidi pemi, sehite malay gugur dah lulu ni lulu kanza ada, ayat dua, uhan dah bidi, time tiba, uhan dah miba. Uzinnya boleh, cinti seni apa? Biji itu mungkin sangat cintai, namun jangan cuaca apa? Cuaca apa? Alu asimbi apa? Cita yang komunian ini mah, uzin itu guna di sungai jadi alu asimbi apa? Cita yang komuniji di dalam kapui mah. Jangan kami awam bui mawe sendiri awam penai mazhi lalu di mana dua china awam le penai mazhi tu mesti tumpi bawa le. Di bawah sun Yesus ye jodiang ah alung tercijin senarai china jin kong ajin nyambi nyajin usaha do kau nyu china mungkin le alung le pisau nai mawe lalu di mana no dua china mazhi. D
ဒီစွန့်လွန်နေမှုမြင်ကွင်းဟာဆိုရင်လေလွန်အင်မတန်မှကျဉ်းလို့ဆိုကောင်းလို့ထင်ရှားပေါ်လွင်လာတဲ့တရားမချို့တဲ့မြန်မာတို့ရဲ့စိတ်ရင်းကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်ခင်ဗျာ73လမ်း40ဟိုပဲမဟာအောင်မြေပေါင်းတဲ့တိုင်ဟိုမှာရန်ကြီးအောင်ကျောင်းဝဲတော်ကဥဥဒ္ဓမလို့ခေါ်ပါတယ်စွန့်ငံမှုပါတယ်တော်တော်လေးများပါပြီဘာလို့ခေါ်ပါတယ်ဦးစင်းတို့ရဲ့ဟိုစိုးနကစွန်းမတွေကိုပို့ပြီးတော့လည်းကျေးဇူးတင်ပါတယ်ဦးစင်းတို့ရဲ့အသက်တခင်ကျေးဇူးရှင်တွေကိုပို့ပြီးတော့တာဓုခေါ်ပါတယ်စွန်းလူရတဲ့ဂျိုးကျေးဇူးကတော့15ပါပေါ့လေဘာလို့တော့ဆိုတော့ဟိုမှာရေချိုးက10ပါလေစွန်းက5ပါဆိုတော့15ပါကိုရရှိပါတယ်ဦးစင်းတို့ရဲ့အသက်တခင်ကျေးဇူးရှင်တွေဖြစ်တဲ့အတွက်လည်းပို့ပြီးတော့ဂျိုးကျေးဇူးရရှိပါတယ်အဆင်ပြေပါတယ်ဘာလို့တော့ဆိုခုလိုတကားကမတွေလောင်းလူတွေအတွက်လည်းဦးစင်းတို့အတွက်ပို့ပြီးတော့ခုလိုမိုးသေးတဲ့အချိန်မှာပို့ပြီးတော့အဆင်ပို့ပြီးတော့ပြေတယ်ပေါ့လေအလို့ဆိုဆုံးဒုက္ခမရောက်တော့ဘူးပေါ့မင်းမင်းကြီးလိုထုံးလင်းပါစေလာပြေဝင်လို့ကြည်လင်အမြောက်ပါစေစီဝါဥစ္စာများတေချာဒီရေလာကတော့တွတ်တကြည့်ပါပါစေလူကြီးလူနိုင်ပါစေဦးစင်းဝင်းဝါတို့ဝင်းဝါစေလို့ဆုတောင်းပေးပါတယ်မြေပြည်နာမြာကျွန်တော်တင်ရိုက်ကူးတင်ဆက်ပေးခဲ့တာကတော့ရှင်းတဲ့ကုမ္ပဏီမိသားစုမှဝါရင်ကာလအပတ်စဉ်တနင်္ဂနွေနေ့တိုင်းတန်ခါအပါ3000ကျော်တို့ကိုတန်ခါဒါနဆွမ်းလောင်းနေမှုမြင်မှန်းများဖြစ်ပါတယ်ခင်ဗျာဒီစီစဉ်ကိုကြည့်ရှုလိုက်ရတယ်မြေပြည်သူများအားလုံးလည်းရွှေတန်နယ်ကုမ္ပဏီလီမိတ်ဒ်မီတာစုနဲ့အတူထပ်တူထပ်မြအသာရုံမှုနဲ့ကိုယ်စင်နေကြပါစေခင်ဗျာမြေပြည်သူများအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနေကြပါစေအားလုံးကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ